ကျေးဇူးတော်ရှင်ဧကမဟာပဏိတာမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်9ရက်2လ59ခု2နှစ်၌ဟောကြားဆုံးမတော်မူသောပညာလိုလိုနှင့်မာနတက်လာတတ်ပေါ်နည်းနည်းပိုင်းအလုပ်ပေးတရားတော်ဗမက်ကြီးသူအသာတော်ဓမ္မရီတရားတော်လေးနဲ့ပြုနေတာနဲ့သမိုက်ရသူသမိုက်ကအပေါင်းတော်သမင်းရကလည်းအာရတော်အလေးနံပြုသောမာနကြီးဝင်စိတ်တရားကိုလည်းသာသာညံပေါ်၌ဆဲကြ၏သမားလေးနံပြုတော်မူတဲ့တရားကိုအလေးနံပြုပြီးကြတာနေတော့ပရမတရားလေးနံပြုနေမှာမှာပဲတရားကအထုပ်တရားတွေမှာတဏ္ဍမင်းကသလကောင်မင်းဒီပေါ့ဘုရားမြတ်ကရံတန်ကတော်လကောင်းလာလို့ချင်းဟိုးတရားတွေဘာမှဖွတ်တန်တာမဟုတ်ဘူး။ဒါရေကြီးမသိဘူး။ဟုတ်ကဲ့လာပေးတယ်။လာလို့ရှိရဘာဖြစ်သွားတော့ဆိုလို့ရှိရင်အရင်းနဲ့ပြည့်တတ်တဲ့ပုဂ္ဂိုလ်တွေဓမ္မကြရေကိုအလုံးနဲ့ပြည့်ရဝတ်တရားကမလုံးဆောင်ကုန်ပြည့်ပြီဒီကလာကားတော့သတိကြောင့်ပြောရပါတော့လို့မဲထုတ်လို့ရှိရင်မာနကြောင့်တရားကိုအလုံးနဲ့ပြုနေတဲ့ဉာဏ်ဒီပရိဟာပြစ်ပြီးသွားတယ်လို့မင်းတို့မှတ်ရမှာတရားသူကြီးပြုနေတာနဲ့အလုံးနဲ့ပြုတဲ့ကျင်းမကအပေါင်းတင်းတယ်တရားရအလုံးနဲ့ပြုတော့ဘူးဆိုလို့ရှိရင်အမမာနဖြစ်သွားတယ်မာနကမာနကပညာကဒီလိုဖြစ်နေတဲ့ဥစ္စာကိုပညာနဲ့တကယ်တရားကိုတည်ပြီးပြုနေတာမာနလေးကဒီဒီလိုပြုနေတော့လာလိုက်တဲ့အခါကျလို့ရှင်မာနကဖြတ်ပြီးတော့ဒီနေရာမှာစားထိုးလိုက်တဲ့ပညာနေရာမှာမာနကစားထိုးလိုက်စားထိုးလိုက်တော့ယောဂီပုဂ္ဂိုလ်ကဒါဘုရားနဲ့တရားလို့မှတ်ပြီးဒီကလားဒါပညာပဲအဲ့ကြမရှိဘူး။ဒါအခုဖြစ်တာမဟုတ်ပါဘူး။ဆိုပြီးကြတာကိုယ်ထင်မိကြတာနေတော့ချက်ကလေးမှန်ပြုဖို့ဓမ္မကသရဏလုံးတော်တော့ကိုလေးမှန်ပြုတဲ့ဥစ္စာဝန်းလာလိုက်တာကို။သူကကောင်းမှမသိတဲ့ခုတဲ့။ငါတရားပဲလေးမှန်ပြုနေတာပဲလို့သူစိတ်မှာထင်တတ်တယ်။ဘယ်ကြောင့်တော့ကြောက်ကြ။မကဝမ်းပေါ်တော့ကိုလာနာတော့လေသူပြီးစိတ်ကြီးရဲ့ဒါလေးနဲ့ပြုနေတယ်ဟုတ်ပါဘူးဒါလေးနဲ့ပြုနေတယ်တရားလေးနဲ့ပြုတာကတော့ဆင်းမောင်ကြီးပညာလေးမှန်ပညာနဲ့မှတရားလေးနဲ့ပြုလိုက်ရတော့ပညာနဲ့မှတရားဉာဏ်တော့ပညာကတရားတော့လေးနဲ့ပြုနေတယ်ထင်တော့ပဲသမတ်ကသရင်သုံးတော့တယ်လာရပါတယ်လာတဲ့အခါကျတော့ချင်းသိစိတ်ကြမှာအဲ့ဒီပညာဖြုတ်ပြီးတာလားဘူးရိတ်တယ်မလိုပါဘူးဆိုပြီးဘူးရိတ်တယ်မလိုဘူးဆိုတော့တင်ညာချုပ်သွားချုပ်သွားလားချုပ်သွားတာကိုအဲ့ဒီရိတ်တယ်မလိုဘူးဆိုရင်မာနကိုခဏအတုဆက်ပုဂ္ဂိုလ်ကပညာနဲ့ပြန်ထင်ပညာနဲ့ပြန်ထင်အဲ့ဒါပညာနဲ့မာနကဝင်ပြီးကြတာအစခွဲတယ်ဝင်ကောက်ကြတယ်တကယ်ဆန်းနေလို့ရှိမနေဘူးလားပညာကဟုတ်တယ်မှန်တယ်သိတယ်မာနကဟုတ်တယ်မှန်တယ်မသိဘူးအဲဒီမသိတဲ့တရားကဝင်ပြီးကြလာသူရုပ်ရုပ်ပုဂ္ဂိုလ်ဆက်ကြလိုက်တော့တရားနဲ့ဒီပြီးပြုနေတာပဲလို့ခင်းနေတယ်လူကအဓိပ္ပာယ်ဆိုတာကမာနဆိုတာနဲ့ကခက်ခြင်းပြန်နေလို့ပါမာနကလည်းဒါကလေးသူဒီအကျဉ်းခံတဲ့ဘောပဲအဓိပ္ပာယ်ဆိုတဲ့တရားကအဲ့ပြင်းမှန်လာရင်တူးနေတာသူကမခွဲကြတော့ဘူးသဘောကျတာဒီမှာလည်းဒီလိုခိုက်ရပြင်ညာကတော့မပြင်းတာဘူးငါကလည်းသူကတော့သင်္ခုကိုပြင်းတယ်အဲ့ဒီပြင်းမှန်လာရင်ရောပါပြင်းမလားစိတ်ကောင်းဖြစ်တော့ကဲအမဘာဒီလိုပြုနေတာလဲဘာကဝင်ပြီးဘယ်လိုနှောက်ကျလိုက်တယ်ဆိုတာသဘောကျဘယ်လိုနှောက်ကျလဲမာနဘာဝင်နေတာအဲ့ဒီပြင်းမ
ညာလုံးနေတာတောင်းပြီးပညာလုံးနေတော့မွန်ဆန်းလိုက်ကစဉ်းစားရဘယ်ချိန်ကဝင်လောက်တာတော့မလို့တော့အထုံးတွေကလစ်ပါမို့အဲ့ဒါလာမလို့အားကနေမှန်မှာပါအဲ့ဒါငါတို့ကပညာရေးရည်ရည်ကမှန်ပဲဒီခုမြင်လိုက်တဲ့အခါကျတော့မှဒီသိစိတ်မရှိတော့ဘူးမလာဘူးအဲ့ဒါမြင်လိုက်တာလေအလေးနဲ့ကြည့်လိုက်တဲ့သမကသခင်တော်တွေလာတဲ့အချိန်ကျမှအမှအာရမိကဝတ်ဆီကြီးအဲ့ဒါဝတ်ကောင်းဒီအဲ့ဒါလေးမှမပြောဘူးဒီမှာဘုရားမင်းကြီးကမကြည့်နိုင်တော့ပါတော့အရင်ကတော့ပါသားတော့ပထမတရားဟုတ်သေးရဲ့လားမှန်ပါပါဘုရားမမနာဝန်ကျမ်းလားဒီမနာကအဲ့ဒါအာရုံဖြစ်တဲ့မနာတရားတော်ကဘူးမပါပါဘူးဘူးဒီလာမအဲ့ဒါကမှဖြစ်တဲ့မနာကနောက်ဒီမသိတဲ့ကဘုရားသူ့တွေဖြစ်ပေါ်နေတဲ့ဒီလိုမနာကပညာဝန်တော့ဘာကြာရောပါဝင်လို့အကြောက်ကြောက်ကြီးပါလားဘုရားဘုရားကအမှန်ဖြစ်တယ်ဘယ်လိုခုန်ဘယ်လိုနေလဲဘယ်လိုကြိုးပြီးနေဆုံးမလာဘူးဆက်မပြန်ဘူးဘယ်လိုကြိုးနေဆုံးဘာသာသမတ်တော်ကဉာဏ်တွေကဒီလိုဖြစ်တယ်။ဘာသာဝိဇ္ဇာမျိုးဆိုရဲအမှန်တရားဝင်။ကျင့်မလား။ဒီပြည်မှာဒီမှာလည်းဟုတ်တယ်မဟုတ်တယ်ပြောပါလား။ဟုတ်တယ်။ဟုတ်တယ်။မနာမတော်တာရှိတာ။မင်းမင်းမှာပဲအရမရဘူး။တော့ဒီဟာလေးကအားကြီးကြီးကြတယ်ဒီလိုမရဘူး။ဒီလိုချက်သွားတယ်ဒီလိုပဲ။မကြောက်ဘူးလားဟုတ်ပါဘူးဟင်းကြောက်ပါဘူးမတော်ရဒီပြေကောင်ကတမ်းပါမှန်ပါမှန်တော့တမ်းတာပေါ့ပညာရင်းတမ်းပါမှန်ပါဉာဏ်နဲ့ဒီမောင်ကြီးကပြတ်နေမှာပေါ့ပါသူပါအောင်သင်တတ်ပါလားသင်တော့ပါဒါကတင်ပြမင်းနဲ့ရဲ့ပုဂ္ဂိုလ်အထုံးရဲ့ပုဂ္ဂိုလ်မသိရတဲ့ဖြစ်ပါမသိလိုက်တဲ့ဆံမသိတော့မှန်တယ်ကဝင်လာတာလည်းမသိလိုက်။နောက်ကသူကဆယ်လဲနေတာကိုလည်းကိုယ်ကပညာလည်းရှင်နေတယ်။ဝင်လာတာမသိလိုက်ဘူး။ဒီကသူကတရှိဝင်ပြီးကာလနေကြတော့လည်းသူ့ပညာမျက်ထင်လိုက်တယ်။ဝင်လာတော့ကောဆိုးအောင်လား။အသင်ကောင်းဆိုးအောင်။ဒါကြောင့်ဒါရီယာကနှခုခွဲရပါလို့မောင်းနေတဲ့သတိပေးတယ်။မနာလာကမှန်းသိပညာလာလာမှန်းသိရပညာလာလို့ရှင်ပညာဆံပွားရဟုတ်ပြီမနာလာလို့ရှင်ဆက်ဒီကတော့အဲ့ဒါကိုစိတ်တည်းဥပဒနာအပန်းမောရပုဂ္ဂိုလ်ဒီပန်းမောစိတ်တည်းဥပဒနာပေါ်နဲ့အပန်းမောရပုဂ္ဂိုလ်ရှင်ဒါလက်ပါတော့ဒီပြောင်းတော့ပြောင်းမနာရည်ပညာမလုံးနေကြနောက်အခဏကဒါနဲ့အမနာနဲ့အခဏမနာနဲ့အမကောင်းသူကလေးကိုမဆိုင်ဆိုင်နေအလုပ်ကြမှာဒါနဲ့အခဏမနာပါဘောရုပ်ရတော့ဟုတ်ပါစဉ်းစားဒီကရရဲ့စိတ်ပေါ်ပါဟုတ်ဒီကရရဲ့စိတ်ပေါ်တယ်ဟင်းရဲ့အခဏကသူပေါ်လာအဲ့ခန္ဓာကတော့တရားမပေါ်ရောပါဘူးအဲ့ခန္ဓာမဲလို့ဆိုတော့မှမာနအကြောင်းပါသူပြိဋ္ဌာရလာတာလာရောကသူပြိဋ္ဌာရတို့တရားတို့ကဘယ်ဟာမှမရှိစိတ်တာမဟုတ်ဘူးအဲ့ဒါကြောင့်ကြောက်သိမှပြိဋ္ဌာရတရားမလာရောဆုံးမရတရားတွေလည်းကြောက်စိတ်တယ်ကအေးဒီဒီကဘုရားမလာရင်လေလာရမကြည့်ဘူးပြောလိုက်ပြန်လာလို့ရှိရင်မဟုတ်လို့စိတ်ဆိုးတရားတော့ကောင်းတယ်လို့စိတ်ဆိုးရင်ဆိုးဟမ်ဒီလိုရည်ရမရှိဘူးလားရှိပါဘူးမင်းတို့ကလူကဲလေးခတ်တာမဟုတ်ဘူးဟာလာတယ်မသက်သာတယ်လို့ဆိုတော့ဟုတ်ကားပေါ့အလကပူလာနေတယ်လူကြီးအဲမာနကနေဒီကြတဲ့ဟ
ခုံစိတ်ဆိုးဒေါသကနေမာနကတွားလို့ဒီဒေါသတွေပါလေလာတာပေါ့ပါမာနမတွားရင်ဒေါသတွေပါလေလာဖို့လိုသေးလားအေးမှဖြစ်သေးတယ်သဘောကျတယ်သဘောကျတယ်အဲ့ဒါဘာဒီလိုပြုနေတော့မှဘာလဲဆိုရင်းနေဆိုတာညာဒီဒီရှိနေမှာမာနဝန်းလာတော့ဟိုဒီသမက္ခတွေပါလေတကယ်တော့ပါလေဒါကြီးစိတ်နေလေညာစိတ်ကြီးမဆိုင်နေတော့ဘူးမဆိုင်နေတော့မဆိုင်နေတာကဘာတူတော့မာနဒီလာပဲကြလာပဲကြတော့မကောင်းဘူးလားလို့ဆိုတော့မာနကတော့မကောင်းတာဘုရားကတည်းကဒီလိုပြုနေလို့ရှင်ဘုရားကကြိုက်ဟုတ်ဘူးသူကမာနကြောင့်ပါတာမသိလိုက်တာပြောတာသိရမလားဘယ်ဘက်ကြောင့်ကြောင့်ပါသိရမလားအဲ့ဒါကိုကပြည့်ရတယ်သိရမလားမသိရင်ဘာနဲ့အခါနုံးတော့မေးသိရမလားမသိရမှာနဲ့အခါနဲ့နောက်မိတ်ဆွေတင်ရတာလည်းညီညီနားလိုက်တာမင်းညီနားလိုက်တာဟိုစိတ်ကနေနေပါဘောလာလို့ပြည်ရပါလားလာလို့ပညာရှိကြီးဖြစ်မှာပညာရှိကြီးဖြစ်နေဘာလို့ပြည်ရမရှိတော့မလဲအလားတူလာလို့ဒါလည်းဒီရုံးတော့ပါခဏသူ့ဟာသူ့ကိုမာနရဒီဘုတ်ကိုဘယ်လိုမှိုက်တော့ရောပေါ်မမပေါ်နိုင်တဲ့ဥစ္စာမရှိပါဘူးအဲနေလိုက်ရဲ့ဥစ္စာမရှိပါဘူးဟောဘယ်လိုမှတတ်နိုင်ဘူးဆိုတော့ခြေနေပေါ်လာမှာဒါတော့မပေါ်ပါနဲ့ဆိုတော့နေခဲ့တယ်ဆိုတော့အကြောရောကြိုးဝမ်းလာတာပဲသူကဟောအေးဖြစ်တယ်ဟောပါဒီတရားကြီးကဖြစ်တယ်မဖြစ်တဲ့ကိစ္စကဒီမှာဒီတိုင်းနေတာမှဖြစ်တယ်လို့ပြောနေရခြင်းမှာဒီနေရာတော့ပြေချင်မရှိပါဘူးတဲ့ဆိုရင်ရှင်းနေထုတ်နေတော့အဲ့လိုထုတ်နေလို့ဥစ္စာရတယ်အသောတာလိုက်တာတော့ပြစ်ဆိုရမလို့ပါဘူးဘောလဘနဲ့ရှင်နေနေမှာမတင်အောင်လုပ်နေတဲ့အချိန်မှာတော့ကကလေးကလာဆုပ်ဖြစ်စီအဲ့ဒါကဒီမဆိုင်ကလာမေးဖြစ်စီဒါကတော့လောဘနဲ့ကတော့ကလိုက်ကြတော့ခရီးဥမတ်တော့မသူ့သူ့ကဟုတ်ပြီလားဟုတ်ပြီအဲ့ဒါကသူ့ရဲ့အဲ့ဒါကမသူ့ပါဘုရားလောဘနဲ့လာလို့နောက်တော့ကဖြစ်လာတာကိုခွာရတော့ကိုတကယ်ပြတ်တရားဒီလိုပြုနေတာနဲ့မောင်းနိုင်ရမာနကတရားဝင်လုပ်နေလို့တူပါဘူးဟုတ်ကဲ့ तू ကအကောင်းမထင်နေလားမာနရောဘာလဲတော့ဆင်းနေတယ်လို့မကောင်းမှန်တာမှာဘောမသိရဘူးမာနဝန်လာတာကမောင်းသူကဘယ်နည်းနည်းမှအကောင်းလို့ဆိုလို့မောင်းသိရရပါဘူးမရဘူးမရမှဒီကရတယ်မာနရိုးရိုးဝင်တယ်လူတိုင်းကြီးလူတိုင်းကြီးဘုရားတော့ရိုးရိုးဝင်တာဘုရားမှာအသာဝင်ဆိုးတာဟုတ်ပါဘူးဟမ်ပြည့်လေကောင်းလေလက်ရောက်ပြန်လာအဲဓမ္မရာနေဒီကရာပုဒ်ကံရှိဘူးကောင်းကောင်းကောင်းလာတယ်ဖြစ်နေတယ်ပေါ့ဟမ်အဲ့ဒီလိုကြတော့ကိစ္စချက်မနေဘူးလားအဲ့ဒီလိုဖြစ်တာတရားဓမ္မတွေကလည်းအဲ့တော့ဒီစိတ်ကိုဝေဖန်နိုင်မှာကွာဒါပထမစိတ်ဒါကဒုတိယစိတ်မောင်ရေးဒီလိုမလာနိုင်လို့ရှိရင်မင်းတို့ပြောဗမာပြည်ကပြည်တော့လူကကြတာဥပါရောမပြည့်ရဘူးကျန်ကျန်ကျန်ကဆုံးမလားဆောင်းပြည်တာမျိုးပြောတယ်လူတိုင်းပြည်တာပေါ့ဟုတ်ပြီလားဘုရားကဒီလိုမှမဟုတ်ဘူးသူကဟောလောကုတ်ကရနဲ့နှဲ့ဘူးဝင်တာလောကုတ်ကဉာဏ်ဉာဏ်နဲ့မောင်သင်္ခေတ်ကနှဲ့ဘူးဝင်တာဟုတ်ပြီလားဟုတ်ဒီကောင်မျိုးပြောတယ်နဲ့ဆက်ဆက်ဘူးဝင်တယ်လို့ဖြင့်သဘောကြမတနည်းပြောသလိုဆိုသဘောကြတော့ဟုတ်လားအမျိုးတွေဒီလာဒီလာအလာတဲ့ကမ္မစုစမနဲ့သူ့ရေအမျိုးတွေဆက်လာတာဟုတ်ပါဒါလေးတွေလည်းခံကြမအောင်သူ့ကနောက်မယ်လေပဲဆိုတော့ဒီမျိုးကိုဆုံးကတည်းကဝေးကြတယ်ဒီတော့ကတော့အဝန်ကျတယ်အဝန်မကျဘူးလားဘာရန်ဟောမရမှာဟုတ်ပါအဲ့ဒါကိုပဲဖြစ်တယ်ပေါ့ကွာဝန်ကကိုယ်ကနန်းဆွဲလို့ဝင်လာတာ။မိမိကရေးနေတာ။ဒါကလည်းသမှုရိယမပါဒိဋ္ဌိမှာကွာပယ်ထုတ်ဆိုတော့သမှုရိယပါလာတယ်လေသူမျိုးတော်မတော်တော်လာတာ။နိုင်ငံလည်းကိုမရှိဘူး။ရှိသေးရဲ့။ရှိပါဘူး။ဘယ်လိုနေရာရတာဖြင့်မ
ေရာဝင်တာလို့ဆိုကြပါတယ်။မှန်ပါဘယ်နဲ့လို့ပညာနဲ့ဒိဋ္ဌိပြုနေတော့မာနကနေပြီးပညာဝင်လို့တယ်ဆိုတော့မောင်စင်ကဒါကမသိဘူး။ဒီအသေးကြီးဓမ္မတော့ဖိုးတယ်လို့ပြောတာ။ဒီလိုညာလို့ပြောကြည့်တာ။အဲ့တော့ငါကတော့မဆိုဘူး။ငါကဒေသမင်းကလည်းဒီလိုလေဒီကုန်းထုံမှာပေါ့။ဘာလို့ကြာလဲ။ဘုရားနဲ့ဘာသာကိုပြောရမလဲ။ဘာသာမပြောပါဘူး။ဘုရားနဲ့ဘုရားနဲ့ပြောရမလဲ။ကျန်ရှိလို့ဘာသာပြောတာ။ဘွာ။ဘယ်ညာနဲ့တက်တဲ့နေရင်လည်းသာကုန်လာပါဘူးက။ဟိုမှာအာယုံမပြည့်ဘူးက။သူကလည်းအာယုံမပြည့်ဘူးရှင်ကမနာမလား။ဘုရားပညာရဖြစ်ဖြစ်နဲ့တွေ့ဟုတ်ကဲ့လားအဲ့ဒီတိတ်နေတော့မှဟိုအာရုံကဝင်လာတယ်သမတ်ကြီးပေါ့ပေါ်ရတယ်အဲ့ဒီကြောင့်မှသူဖောက်ပြီးပညာချုပ်ပြီးကတော့မာနပါပညာချုပ်ပေါ်ပြီချုပ်သေးဘူးလားချုပ်တော့ချုပ်သွားတဲ့အခါကျတော့ရှင်မာနကဝင်လာတာဘယ်မှဆိုင်ဘူးဆိုပြီးကတော့နောက်ထိုင်နေတာပူပြီးဟာကမာနနဲ့ထိုင်နေတာဘယ်မှမမြင်တော့ဘူးအာရုံနှုတ်ဆက်သွားတယ်လို့ပြောတာအဲ့ဒီရဘုရားနဲ့တရားမှန်ပဲခံနေတာသိကြတော့ပြီဘုရားတော်ရှင်းမလားအိုးအိုးဒါကမာနကိုမနောကမသိကြတော့မာနမင်းတက်တယ်လေသူကပါတယ်သူမဲ့ဝန်တားလိုက်မင်းကောင်းဘာဝန်တားမင်းကောင်းညာဝန်တားလိုက်သဘောကျလားအဲ့ဒါကြောင့်သူမာနမင်းတက်လို့ခရားဟောလိုက်တယ်ဘဝရမနမန္တဆိုတာကဘာလဲဆိုတော့ဘုရားပြောရဘုရားမဟုတ်ပြောဘုရားမဟုတ်ရကြားခြင်းညာဘုမန္တပဲကောင်းမင်္ဂမန္တမှာမန္တမဟုတ်ပါဘူးလို့ခရားကဒါလည်းမန္တတမျိုးလို့မှတ်ထားပါရှင်းမလားအဲဘယ်လိုဝင်လာတယ်လို့သုံးပြရချင်ဘယ်မန္တဝင်လာတယ်လို့မဆင်းသာသုံးပြရချင်မနောဝန္နာရဲ့ခြင်းကစသည်ကလည်းမောင်အေးကအမှန်ဖြစ်သေးတယ်။အစ်ကိုဘာလို့ချင်းကြကြ။မဟုတ်လား။သူတည်းတပါးတော့မြင်နိုင်သေးရဲ့။မြင်နိုင်ပါဘူး။ဘာဖြစ်လို့လဲ။မနောဝန္နာ။မာနာ။ဘုရားအစ်ကိုနေရာမာနာဖြစ်နေတော့။မှန်ပါ။ကောင်းတယ်ကမာနာနဲ့လားတယ်။မနောမန္တကအင်းမနောမန္တကဆဲရတာဖြစ်တာဟုတ်ပါ။မှန်ပါ။ဆဲရခဲ့မှလည်းအလကပါတရားဖြစ်မှုတားတရားပေါ်ရမှုတားရှင်းမလားအဲ့ဒီမန္နာရဲ့ဒေသပြောမယ်ဆိုဒီမာမန္နကမန်ကိုဘာတောင်ဖြစ်တာနဲတော့ဒီလောက်ကျရင်ကောင်းမှာမဟုတ်ဘူးမန်ကိုဘာတောင်ဖြစ်ရုပ်တမန်အလသမန်အမြတ်သမန်ဖြစ်တယ်ဒါကြောင့်လည်းမှန်တဲ့အရာကြရတဲ့ရှိသားပဲကော။အိုးဘာလို့လဲရှိတော့ကျွတ်တော့မထူးပါဘူး။ဘယ်လိုပါဆိုလဲဆိုတော့ကျွတ်ကမထူးတဲ့ခြေထားရည်။အာသူကရှိမှမရုပ်တော့ရုပ်ကမှမှန်တဲ့။ကျန်ပါဘူး။တော့ဘူးလား။ကျန်ပါဘူး။အော်ရန်ကုန်ကတော့ကျွတ်ကမရှိမှဘူး။အာရုပ်ကမှလည်းတော့ခံထားရမှာလား။မလားဘူးလား။မလားဘူး။မပြောရင်လည်းပြောရင်ပေး။ဒါကမှန်တယ်ရုပ်တော့မှန်တယ်ရုပ်နေကြတာကဒီလိုမှန်မရမရှိဘူးလားဟုတ်ပါဘူးကိုတန်းနေနေရတယ်တော့ကိစ္စမရှိဘူးအလကားမှန်တယ်ပြောရရင်လည်းပြရရင်လည်းဒီကကကုန်သိမ့်တာမှန်ဘုရားတရားရင်လည်းဆိုတော့ပါတော့ကြာနေတာဘောလားမှန်ကဘယ်လိုလဲမလာဘူးလားဒီနေ့ရဖြစ်တဲ့လုံးတိုင်းဘာလို့လဲမပြည့်စုံမဟုတ်သေးဒီနေ့လည်းရှုပ်နေတာမပြည့်စုံလို့ဆိုတာဟုတ်ကမောင်ရမသားရဆက်လိုက်ကလေးနဲ့ရင်ဆက်လိုက်ငင်းကမမဆက်လိုက်တန်းနေနဲ့ရင်ဆက်လိုက်ကိုယ်ခရရီကိုပြင်ပြီးစူးဆက်လိုက်ဒီလိုမှမရှိဘူးလေမမမျိုးရှိအဲ့ဒါလှပ်သုံးနေတာပဲမနမန်တက်တယ်လည်းဆက်မလို့ပြောတာပါမဟာရှုပ်ကိုပြောတာပါကျတော့မရှိမရှိဘူးပြီးနေလိုက်တာပါဆိုတော့ဘာမှန်းမရှိဘူးပါမရှိမရှိဘူးပြီးနေလိုက်တယ်ကျတော့ဆက်ပြသွားပြီးမခါပါဘူးရှင်းတယ်ဆိုတော့နှိုက်ပါဘူးဘာမှဒီဥစ္စာတော့သိညာတော့ညာတယ်အဲရုပ်ကြမ်းမှာဒ
တဘောကြနာလကမှန်လာတော့ဟိုတန်းလို့ခြင်းတော့ဖြင့်သူတို့ကသူကလည်းတလုံးမှမပေးဘူးလက်တလုံးမှမပေးနိုင်ဘူးလာသေးတာပဲလာဘူးရတာအော်ဒီနေ့ပြောရတယ်ရမကြီးမင်းတို့ဖြစ်ကြရဲနေတာပုဂ္ဂိုလ်ကြီးဖြစ်တယ်မင်းကဟမ်ဖြစ်တယ်မာရတရားရှိတာကိုမင်းတို့ကတော့ခံနေရတာတတ်နေကြတာနားငယ်မိတို့လည်းဆက်ပြေးပြေးတင်လာတော့မရောက်ဘူးအဲ့ဒါကခေလိုမျိုးစုံကပြောလို့ပါဟုတ်လားဆိုတော့တန်းနေမှတော့မင်းကမှပေါ့ဟမ်မိတော်ဆိုရဲသံဃာဆံရှင်ပေါ့တပတ်တယ်လက်တယ်ကျဒီလိုတက်တော့မှအရှိတရားကမောင်းနေကျွန်တော်ကြည့်လို့ရှင်ရန်လို့ဆိုအဲ့ဒီမှနေရတာမြေမာနာလာတာကမောင်းရရှင်းမလားဘုံဒီရတဲ့ဆိုတဲ့နေရာဟုတ်ကဘယ်နည်းမှမရဘူးကိုယ်ရဲ့ဒီကုန်းနဲ့ကျိုးပဲလို့သူတို့ဒီကုန်းနဲ့ကျိုးပဲလို့ဆိုတော့ကတည်းကကိုချိတ်ရတော့ကိုရောင်းရမှာမဟာရလာဟတာပဲ။ရတဲ့နဲ့ကြည့်ရတာစိတ်တော့မထူးတဲ့လူပါ။ဒီလိုနဲ့ဖက်ပြီးကြတာပြောလို့ဆိုလိုက်ရတယ်ဆိုတာသူတို့ကဘုံမသိဘူးဘုသူတို့အချက်မရှိလို့။ဒီလိုလုပ်ပါလား။ရှင်းမလား။အဲ့ဒါလေးကိုသူကအကုန်တားတာ။မတားဘူး။မတားဘူး။ညနာရတယ်ညနာတော့အဲ့ဒီတော့မာနတော့ဖွဲ့မာနဖွဲ့ပါလေရှင်မာနဖွဲ့ရတော့ဒီလိုပါလေညားလာတာကြီးတယ်ဒီလိုကတော့ကျူရဲ့ကျူပါအမအမကြီးဟန်ကြီးနဲ့ကိုဖွဲ့တာဟမ်ဘလာရရတော့မာနရအဲ့ဒါကဘုရားကြီးပြန်တော့မာနကလေးမရှိကြလိုက်တာမရှိကြလိုက်တာတခါတော့ကျူခဲနဲ့လာရတာတော့မလာဘူးလားအဖေတက်တယ်လေမာနတက်တယ်အောက်ရှုပ်တယ်ဒီမှာဒေါသပဲကျတာမာနနဲ့ဒေါသကဒေါသပါဘုရားဒီကောင်ဒေါသပဲမကဘူးကဒါကြတဲ့ကျုပ်တော့ပေးပေးကြတာပဲအမှဒီလာပဲတော့ကတော့ဒီပြက်လာတယ်ရှင်းမလားမလို့ရနေသေးရတယ်ဆိုသူစိတ်ကြက်တယ်ဆိုမဲ့ရတယ်ဆိုခါလာတယ်ဒီလိုပါလေပဲလှည့်တာပေါ့မလှည့်နိုင်ရဲ့မလှည့်ဘူးအဲ့တခုကမမိလိုက်လို့ရှင်တောင်းချောက်ခဲမှပြိဿကူပါဆက်ပါဆက်ပါမာလေးကိုရင်းနေဒါကမနေ့ကငါရင်ပြောတယ်ကိုကခွေးလေးမှရေလက်ခံလို့ရှင်ခွေးလေးတွေကမနေ့ဘာနာမှာပဲမနေ့ဟုတ်ပါဟုတ်ပါသူကကတည်းကတော့ခွေးလေးကိုပါသူမှမဟုတ်တဲ့နေ့ကဟောရုံကြီးရမယ်မလာဘူးဟုတ်ကဲ့နော်ကြားပါဘူးရေမောင်မင်းတို့ညနေမောင်းမှာတော့မောင်းနေတော့အိမ်ကလည်းကြောင်နေတယ်။အိမ်ကကြောင်မှာဆိုတော့သူတော်ကောင်းလေးကကြောင်မှာပြောတာ။ကြောင်မလို့လား။သူတော်ကောင်းကလည်းပဲနေ။ဘာလို့တော့ကခေတ္တမှာရင်မောင်းနေလို့။အဲ့ဒါမောင်းလို့ရတာလေခဏခဏပြီးမှမောင်းပြ။မှန်ပါခိုးရတယ်ဒီခွေးကို။မဆက်ဘူး။ဒီမှာပါဘုရား။အင်းဒါကသိတဲ့သူကနာနဲ့စိတ်မှမူပါရင်းနဲ့လို့ဘာနဲ့လဲမောင်းမောင်းရေးဟုတ်ပါဘူး။မောင်းရေးတော့ညို့ပါမောင်းမပြောလို့ရှိရင်တော့ဒီနေ့မှလည်းတော့ကွာ။ဒီနေ့မှပြောနေတာအဲ့လိုတွေတော့ကွာ။အဲမင်းတို့နဲ့နာလို့မပေါ်ပါလား။ပေါ်ပါဘူး။တရားကျဘာနဲ့လဲမောင်း။သင်ညာ။ဘယ်လိုသင်ညာမောင်း။ပြတ်ဖို့မှရည်ရည်အဲ့ဒါလည်းလာမန်းပြေအောင်ပါနော်လာမန်းပြေအောင်ပါလာမန်းပြေရတယ်သူကသေဒုံမဆိုချောင်းမှန်တယ်ဘယ်ရှိနေတာဟာတော့ဘယ်ရှိနေတာဟာလဲဆန်းရတာလည်းဆန်းပါအဲ့ဒါဘယ်ရှိနေရတာမောင်မယ်လို့နေတာဝင်နေဥတော်တော့သူလက်လာပါလားဆိုတဲ့အချင်းတောင်မှန်ပါဟောအဝိဇ္ဇာဝင်နေချင်းလာမှန်လက်တယ်ဆိုတာအဝိဇ္ဇာသူဖြစ်မဖြစ်ကြည့်အဝိဇ္ဇာဝင်လာတဲ့အချင်းကြတော့မှမာမနာရနာပဲလိုက်ဒီလိုကလည်းရှင်ဝင်တာပေါ့။ရှင်ပါ။အဲ့ဒါဝိဇ္ဇာကအုတ်ထုတ်နေတဲ့အချိန်မှာသူကပါလေသတိကြီးမှတ်တာ။ဝိဇ္ဇာမပါရင်ဒီတင်တရားဝင်လို့ကိုမရအောင်။ရှင်းမလား။အဲ့ဒါကျောင်းမင်းတ
ဲကာဖြစ်နေတာလေအမှန်ကုသခရရဲ့ဒီဝင်ဝင်နေတာအခုပဲလက်တင်စံသာဝင်ဝင်နေတာတရားထုတ်ရမှာဖြတ်ကံရောက်ဝင်လာတယ်ဒီနည်းတော့ဘာမှမကျင်တတ်ဘူးနည်းတယ်ဘယ်လိုစကားတုံးရှိတော့တာလဲဘယ်လိုမှားသွားတာလဲအဲ့ဒါရေကောင်းဝင်လာဒီနေ့အဲ့ဒါကြောင့်ねတရားကိုဒီလိုကြည့်လို့ရှင်တရားကြီးလို့တဲ့ဒီလိုကြည့်ပါလူလာရင်ဆင်းရှုပါမလာလာနဲ့ဆိုလို့ရဲ့ဥပဒနာမှာနည်းနည်းအသင်္ကန်နည်းနေသေးလို့ရှိရင်မောင်းနေရရှားထုတ်လို့ဆိုတော့အသင်္ကန်ရမ်းထုတ်လို့ဆိုတော့အဲ့ဒီရှားထုတ်တာကိုအလုတ်ပြက်တယ်လို့မောင်းရမိနေရှားထုတ်တာအလုတ်ခုပေါ်တာတန်းလို့အလုတ်ခုပေါ်တာအေးရုပ်နေတာနဲ့အခုနောက်ရှုပြပေါ်တာနဲ့သိမလားအရင်ရှုနေတာလေရနာဖြစ်ဖြစ်ပဲနောက်ခုပြောတာကိုရှုရပါဘူးအဲ့ဒါကိုမင်းတို့ကဘူးဒီနေ့ကရှုမကောင်းရှုမကောင်းစေရင်ရှုလိုက်တယ်ကတေချာဆိုးထပါလေထပါသူကကြိုက်ပေါ့သူထပါအောင်လုပ်နေတယ်တရားဟမ်ဆဲနေတဲ့တရားကိုထပါလိုက်တော့သူ့ကြအောင်တော့မနက်ကအောင်သွားတာပေါ့အောင်ဘူးလားအဲ့ဒါအောင်တော့ဒီတော့အောင်မှာဆိုရင်လည်းမမနက်ရဆဲစားလိုက်တယ်အဲ့ဒါကလည်းမဖြစ်အောင်လုပ်ပါပေါ့။အချင်းချင်းပြည့်စုံလေ။ဘယ်လိုပြည့်ပါလဲ။လက်ဖြစ်သေးရလား။အဲ့လိုကြမယ်ရုပ်ဆိုးတာပေါ့။ခင်ဗျားလည်းထားခိုင်းနေတယ်။နောက်ဆိုရင်လည်းအများကြီးရှုပ်ခိုင်းနေသေးတယ်။ဟုတ်တယ်။မသိဘူးကပြောနေတယ်။ဘလားသူကမှကြီးရ။ပြည့်စုံတာ။ဘယ်နဲ့ကဒီလိုလိုက်ရတယ်ဗျာ။ဒီလိုလိုက်ရတယ်ဗျာ။ကျွန်မဘလောက်ကြောင်သွားရုံနဲ့မလား။ဘုံကမင်းကြောင်သွား။ဒီနေ့လုံးကမလာတော့။မှန်ပါဗျာ။မင်းကြောင်ဗျာ။ဒီလိုလိုက်တော့။ဒီကြဘလောက်ကြောင်သွားတယ်ဆိုကြည့်ပါလား။ဟမ်။အခုကြောင်တော့။အခုကြောင်သွားတာမှာရဲ့။မဟုတ်ပါဘူး။ဘာလို့လဲ။ဒီလိုနေနေတာပဲ။တော်နေတာဒီလိုကခေတ္တကမမောင်းကြီးတာ။မင်းကဘာလို့ရှုံးလဲ။လာမန်းပြည့်လိုက်ကြလားပြည့်ပါပြည့်ပါမောင်းမောင်းတော့လာမန်းမပြည့်တော့ဘယ်မောင်းမှာတော့ပြောင်းရတာပေါ့ဘာအောင်လဲကဘယ်နဲ့ဖြစ်နေကွအဲ့လိုလုံးနေလို့လာတယ်ဘယ်မှာလို့ဘယ်နဲ့လဲတော့လာတယ်ဒါကြောင့်တရားထိုင်နေလို့ရှိရင်ပြန်တခါတော့ဆိုသူကလည်းဒီစာရေးပြီးကြလားနေလာကြတော့ရှင်လာတာသိပြီသူကိုယ်တိုင်းမရတော့ဘူးမရအောင်မရတော့တဏ္ဍမအောင်မရမရအဲ့နှစ်နာမပါနာနှစ်နာမလေးသိပြအောင်ရှိဒီကနေတော့သုံးနာလာကနာလာရပါတော့အဲ့လို့ရအောင်ကဒီလိုဆိုလို့ရှင်တော့ဆင်းဒါမနာကိုယ်နိုင်တာပဲသိမလားသိတယ်ငါမပြစ်လာအဆုံးပေးသွားတော့နာတော့ကျန်တဲ့အကျုံးပေးရမှာဆိုသူစစ်ကြည့်ရတယ်နော်။မာနနဲ့ကနေပြီးသွားတာတော့တောက်တာကိုပြိပြွားတော့မောင်သင်္ခန်းလာမလားပါ။မလာဘူးလား။သဘောပါလား။သဘောပါ။အဲ့ဒါတစ်ကိုအကျုံးပေးလိုက်လို့ရှင်နှစ်တို့သုံးတို့ပါလား။ဒါကြတော့ကိုယ်ပေါ်ရှိပါမှာ။ဒါကြောင့်ဘုရားကညံ့ညံ့လို့ပါသတိတော်မင်းများကိုနေရာတိုင်းချပါ။ဆိုတော့ဒါခုမေ့အောင်ခိုင်းနေပါလား။ဘုရားဒါရင်လာလာချင်းပါလို့ကြာအဲ့တော့ခမည်းရဟောတာတရားကိုမှတ်တာဒီလိုရှိဒီနေရာကတော့သမဂ္ဂသရဏလုံးကလာပြီးဆိုရတော့ခုပဲလက်ရတာရေးရှိမလားကိုယ်ပဲလက်ရတာရေးရှိမလားဆိုတော့ဒီနေရာကိုဒီကျက်ရှိမလားဘုရားဒီဘက်ကနေရတာကောင်းလားကိုယ်ကလည်းဥပဒနာပြုစုတယ်အကျိုးရှိရှိချိန်လိုက်တာပြီးတော့ပြန်ကောက်တော့တဲ့ရဲ့ဒီဘက်မှာလည်းညမတ်ဟုတ်ဘက်တော့အဲ့ဒါကိုတရကသံပြန်ညကိုမစင်ဆုံးတော့ပါမှန်ဒါချိန်မကျတော့ပဲမင်းကနားလားလားကဲမလှတော့ကိုလုံးလည်းဥပဒနာရနေပြီဟိုကသမဂ္ဂသရဏလုံးကတော့မောင်းနေရောက်ဘူးကွာကျိုးရှိမလားမရှိဘူးလားတွေ့ပါဘူးဟင်ဒီလိုမလုပ်နဲ့ပါဒီလိုမလုပ်နဲ့ဒီဘက်မှာလောကဘုရားပြတ်သွားမှာဒီလို
ဘက်ကဓမ္မကိုပြတ်သွားမလားတေးရလောကဘက်ကတော့တေးရမပြတ်ဘူးဟုတ်လားလောကဘက်ကတိုင်းနေကြလိုက်ခွန်းဓမ္မကိုလည်းပြန်ပြီးတကယ်လားကောင်းရဲ့ရင်ကောင်းဓမ္မကနေရင်ရှိနေမှာပေါ့ပါရှင်းမလားကောင်းရဲ့ရတာဝင်ရတရကတာမရင်ရဝင်ရဒါဝင်တရကတာမရင်ရဆိုတော့တရကကအကျိုးရှိတယ်တမရင်ရပြင်းတယ်အကျိုးရှိမရှိကိုတွေးတဲ့ပညာဝင်ပေးတယ်ဝင်ပေးရင်အခုစလုံးကောင်းတယ်ငါအနန္တရဆိုမှားရမှာပြင်းမှန်လို့ရှိရင်ကတချိုးရရုပ်တော့မှန်ဟမ်ဒါနဲ့ရှင်တကယ်ကိုကြောက်မှာဆိုတာမသေးကြဘူးလားသိပါပါဘုရားတော့ခေါ်ရတော့ဟုတ်ကြတာပဲကိုကစိတ်ကမြန်လာတော့ဖြတ်ဆိုခိုးရောက်ပါဒီတန်ခင်းကအကုန်မခံဘူးရှင်းမလားတန်ခင်းကအကုန်ခံပါတန်ခင်းကအကုန်ခံနိုင်လို့ရှင်နှစ်ဖက်ကြည့်ရှိဒီမှာလည်းလောကဘုံပြည့်ဟုတ်ဟောဟေးအဲ့ဒါလည်းလောကဘုံကဘယ်လောက်ကြောက်တာဘုရားပြည့်ပါဘူးအဲ့ဒါမှမြန်နေခါတာကိုဘယ်လိုမှမြန်နေခါတယ်ဆိုတော့ကဘယ်တော့မှအကျိုးမရတော့ဘူးဆိုတာဒီလိုချင်ရပါသွားတယ်လို့မှားရပါမယ်မြေကြဓမ္မနာမင်းကြီးဒေသဖတ်တယ်နော်ဘယ်လိုမျိုးကြောက်လို့ဖြစ်ရတောင်းတင်ရပါဘူးဟုတ်ပါဘူးဟောအဲ့ဒါလည်းဟိုဘောက်ကျိုးနေစိတ်ရောက်သွားမယ်သမဏေကပါလေရတဲ့ဆရာကမင်းတို့ဘောကြအဲသရကသမဏေညလူဘောကြလို့ချင်းနှစ်ခါသရကသမဏေညလာလို့ချင်းနှစ်ဖက်စီသွားတာဒီဘက်နဲ့လောကဘောကတိလမပြတ်ဘူးဘုကံဓမ္မဘောကလည်းလူပြန်ကောက်ရလွဲတယ်ဒီကြမ်းကမဲတဲ့ကဝင်မှမြတ်တော့ပထမကသရကသမဏေညလည်းသူပြင်းညာကိုနှစ်ခါတိုင်းချိန်တာကိုဟုတ်လားပေါ်လာငောင်းတာထားတာဒါကဝိသားရဲ့ပြည်သူကိုငါပြောတယ်မှတ်ပါဘူးကျိုးသားတော့ဆရာမကျိုးဟမ်အဲကျိုးလိုက်တာပြောလို့ရှိရင်ဘယ်ကိစ္စကိုမင်းတို့ကဇာလောကဆက်တာမွေးရင်မယုံပါဘူးကျိုးလိုက်တာဇာလောကဆက်တာဇာတိချက်ကျန်နေရင်လည်းဟုတ်ပါဘူးဟုတ်ကဲ့ဒါသာသီကိုပဲတခါတည်းဒီသေးကိုသမီးသားမယ်ဆိုတာတွေကသမီးသားပြိသားရှင်းမလားဘယ်လိုသိတာအမေကအမေလည်းသိတာရတယ်မဟုတ်ဘူးကျုံမကျုံမကျုံမအမေကလည်းဟောပတ်လာကိုမြဲထားဟုတ်ကဲ့ဥပမာလိုက်နေတဲ့ခါမှာရံသူဘောဝန်လာမယ်ဆိုတော့မှတရကသမီးညရဖို့ခင်ရမှာမလာဘူးလေကျင်းနာရမရှိသေးလို့ပါကျင်းမလားကျင်းနာရိုက်ပါရနဲ့လေကျင်းပါမထင်ဒီကိုလုံးမရလို့ကခေါက်ကူးတော့မယ်လို့ကျင်းသွားလိုက်ရင်သရကသမင်းများဝန်းလာဟုတ်ပါဘူးကိုလုံးမရလို့ကကြဒီလို့ရှိသွားပြီကိုမှန်းရဲ့ဒိဋ္ဌံရှိသွားပြီခေါက်ကူးတော့မယ်ဆိုချိုးရှိမှာမရှိဘူးလားဒါဝန်တခါတော့အလုပ်ခုကြောင်းနေမှာဆိုကြောင်းရမ်းနေရတယ်ဟိုကလည်းပါတယ်ပညာပါတော့တာနောက်ကြည့်ရအောင်မှာလို့ပေါ့အဲ့ဒီကပညာဝမ်းသွားဘူးလားအဲ့ဒါဝိဉ္ဇဉ်ကျေးဇူးဆုံးဆိုတာပေါ့လားဟုတ်ပါဘူးဘာကတည်းကကျေးဇူးကျေးဇူးမရှိဘူးဆွေးနွေးတွေ့ရကျေးဇူးဘယ်လိုမှအကူးချက်ကညာမနိုင်ဘူးညာမနိုင်အခုမောင်ပြောတယ်ငိုလိုက်ဒီအောင်ပြောဗန်ဒီကြားတော့ဝမ်းမို့ပါလေမပါတော့ဘူးကဟမ်ဒါကြောင့်ပြောပြီးကြတာနေရတာအဝင်ခံရင်းလေးပါးလည်းမဖြစ်ဖြစ်ရေးကြည့်တာကိုရေးကြည့်တာဒါတိခံနေပဲပြစ်တာမောင်ရေးဘယ်နဲ့လုံးပါတတိခံနေဆိုတော့မနက်ကနေရာရင်းကျင်းနေတယ်ပဲရုပ်လို့ပါဒါဒီနေ့ပြောမှာတေချာစဉ်းစားပါဦးပေါ့မောင်ဆင်းဆင်းရပါရပါလေစားတယ်ပညာရမနာပြေသောမနာပညာမနုစ်တယ်ဟုတ်ပညာငရောပညာပဲဒါကနောက်ကနောက်ဟာလို့ပညာချင်းနေမနာပညာဝင်လို့မရှိသေးဘူးလို့ပါလို့မနာပညာဝင်လို့အခါရင်းကတော့ပညာပဲသဘောကြအခါရတော့ပြင်ပညာရှိတွေပြုနေတာဓမ္မရှိတွေကို
တရားဓိဋ္ဌိပြုနေတော့ပညာဒိဉ္ဉ္ဇရဖြစ်နေတာပေါ့ပညာဓိဋ္ဌိဖြစ်နေတာဖြစ်ဘူးလားဟုတ်ကိစ္စကျုံလာတော့မှာပညာထုတ်ဆိုပညာထုတ်ဆိုတော့ဒီကိုကိုလုံးမဆက်ဘူးကိုလုံးဘူးမဆိုင်ဘူးဆိုတော့ဘာလဲဝန်လားဝန်လားဝန်လားဒီနောက်ခိုင်းနေတာဘုရားကပညာဘက်ကမကူးနိုင်ဘူးကူးနိုင်တယ်ဟုတ်ဘူးအဲ့ဒီဆိုမှလည်းသူငါယူပါများဆိုတော့ဉာဏ်များတော့လေတဲ့ယောဂီပုဂ္ဂိုလ်ကမသိရတယ်ဆိုသူ့မှာအချိန်ကြီးများကြီးရလို့ဖုတ်တန်တယ်ထင်သွားတော့မာနရဝံပိုလို့ဒါကခိုင်းနိုင်နေရပြီတဲ့ခိုင်းနာကုန်သွားတယ်ဒီလာတော့ဟမ်ခိုင်းနာကုန်သွားတယ်ဆိုမျက်လက်ချိန်မဟုတ်ဘူးဘာလို့အတိမတရားနဲ့ကြက်ကင်ထားတာအောင်ဖုတ်ခဲ့နေအဘူလားအဲဒီနေ့တခါလေးပုံသွားတဲ့အချိန်မျိုးမရှိဘူးလားဒါတော့ဘယ်နဲ့မသိတော့ဘယ်လိုဖြစ်တယ်မသိတော့ပါဘူးသိတယ်လို့ပြောတာမပေါ်တော့ဒီဘယ်နဲ့ဖြစ်တာလဲမသိပါဘူးမဆိုင်တော့သူ့အဖြစ်ဆက်လာတယ်ကြည့်လိုက်ဘယ်နဲ့ဘယ်နဲ့သူ့ရဲ့ဘယ်နဲ့ပေါ်လဲဒီနေ့ဘာဖြစ်လဲတော့မသိဘူးလေဟာသိတယ်လို့ပြောတာဘာဖြစ်လဲဆိုတာမသိတော့ဘူးဒီနေ့ဘာဖြစ်မှမသိဘူးကောင်းတယ်လားမကောင်းဘူးနေရတဲ့နေရာဆိုတာရှိနေတဲ့စိတ်ပဲဆိုတော့မှမတွေးဘူး။ရှိနေတဲ့လူတွေဆိုတော့ခဏနောက်ဖြစ်တဲ့မာနတော်ကောင်ဒေါသတော်ကောင်ဒီကောင်မှမကြီးပါဘူး။အဲဒီမှာဝင်နေလား။ဝင်နေတော့ရ။အဲ့ဒါကနေကဝိပဿနာနေတဲ့ပုဂ္ဂိုလ်ကြီးသူဘာဖြစ်တယ်မသိဘူး။ပထမတော့အတွေ့ရ။နောက်မှဘယ်နှဖြစ်ပါလဲ။ဘယ်ရတာ။သူ့ဖြစ်ဆက်တယ်ဖြစ်လို့လားဘယ်နှဖြစ်နေရမပြောရဘူးဆိုတော့ဘယ်စိတ်ရာခုနေရလို့သိရရမသိတာကိုသိတဲ့လူကတော့မညာမလဲညာဒါဖြင့်ဒီဘက်ကဘယ်ကမှန်းပေါ့ပေါ်ရရှိလို့ဆိုတော့ဇာဝိရေသင်ထားတာကတော့အဟုတ်တာပဲပေါ်တာမှမသိလို့ဖြစ်ဟုတ်ပြီဟုတ်ပြီဘယ်ညာတော့ကနော်ပေါ်တာမသိလို့ရင်ပြိမာရိရဲ့စိတ်မပေါ်ပါဘူးကဘုရားရှင်ကဘုရားရှင်ပြောပါပါလေ။ဒါညာမလို့ပါဘူးပေါ့။ဘုရားပါလာတာကိုဘုရားရှင်သိကိုဘုရားရှင်မသိရဖြင့်။ဟမ်။မသိတာအခြေကထွက်လာတယ်ဘာသင်ဆန်းရ။ဒီနေ့ဘုရားမင်းနောက်ဆက်တယ်။အိမ်သားကနေရာမကျတယ်လို့အဲ့မကြမ်းလို့လူလူဖြစ်ဖြစ်ဖြစ်လာပါတော့ဟမ်မကြမ်းလို့လည်းလာမင်းရတွေကသိပါလေမင်းရတွေတိုင်းသိပါလေမိရရေရကတော့နှောက်ဖြစ်ထားတယ်လို့အပြစ်တော့ဘယ်မိရရေရနှောက်ဖြစ်တာမဟုတ်ဘူးကွာဘယ်မှာသိတဲ့မှုကနာကြားလာတဲ့စိတ်ကနှောက်ဖြစ်နေမကောင်းတဲ့စိတ်ကလေအဲ့ဒါကိုဟောညာနဲ့မိရမဖမ်းနိုင်တယ်လေတောင်းကျင်းနှောက်ဖြစ်ဆိုတော့ကျမ်းပါသိရရောက်ဖြစ်တဲ့ဝေဒနာကိုပြောရတဲ့ပြည့်ရတော့ဝမ်းနဲ့မှာဟုတ်ပါဟမ်ဘုရားကကညီမကလုပ်တယ်ဟုတ်သေးလားမှန်ဇာကနဲ့သင်နေတယ်ဆိုတော့ပြည့်ရတော့ဘာဖြစ်တယ်မသိဘူးတရားကိုအထုတ်လို့နေရကုန်ကြအောင်အခုကဘယ်ဝမ်းနေရလဲဟုတ်ကဲ့အခုကဝမ်းနာရမှန်းနေအခုကတော့ဇာကနဲ့လာလို့အဲ့ဒါကမှဇာကုလို့လို့ပြောမသိဘူးနာနာရမာနာရဒေါသလားတောကလားဒါကမသိဘူးမသိရဘူးဘာသာမိသေးရဲ့အဲ့ဒါမင်းရဲ့ရည်ရည်ကြောင်းတွေကမင်းတို့ကတပုံကြီးပဲ။ဒါပဲလို့ဆိုတော့ပဲစိတ်ပဲစိတ်ဝေရနိုင်တဲ့ပဋိပယ်။မဟုတ်ပါဘူး။ဟုတ်ပါဘူး။ဒါအမှန်ကိုသိသူ့နာမည်ဆိုပြီးတော့ကပေါ်တဲ့စိတ်တွေကိုသူကဖမ်းနေတာ။ဒါကြောင့်နာမည်ပြည့်စုံပေးတာပါဗျာ။မင်းလားသိတာကဘယ်တော့မှနာမည်ကိုတက်လို့မဖြစ်တော့တက်တော့နာမည်ကိုတက်တော့ဘယ်နဲ့ပြန်ဘာသင်မှမသိဘူးဟုတ်ကဲ့ဆိုတော့ဘာမှသင်မှမမသိတော့ဘယ်စိတ်ကနာရယ်မဟုတ်ဘူးဘယ်စိတ်ဖြစ်တယ်လို့ကိုသူသိရတာသိတာအဲ့ဒါဘာသင်မှမသိဘူးဆိုတော့တက်တယ်ဘာသင်မှမသိဘူးဆိုတော့ဒီနည်းနဲ့ပြောလိုက်တာဒီချက်ပေါ်လာတဲ့အရေးမိုးရနိုင်တော့အခုလူတွေအသိဉာဏ်ရတာအဲ့ဝါရဏိယမောင်ရဏိယကဘယ်နဲ့ဖြေသွားလဲ။ဘာလို့လဲ။ဟုတ်ကောတယ်။မောင်ကျွန်တော်ဟုတ်ကောသူပြောတာ။သူကသူကိုပါသမမန်း။ဒါဘုရားရှင်ယူရပါတော့ပေါ့။ဘယ်နဲ့ဆိုကြ။
နောက်ဘာပြောမှမသိဘူးမတော့ပါနဲ့တော်ပါဘူးဘာလို့ဒီကရပေါ်ပြောလို့လဲအဲဒါကနောက်ဟောင်းဓာတ်ရဲ့အခဏာဟောင်းကဆံကြရည်ကနေရာကြတာလေနောက်ဆံရလိုက်ကြမှာဘာဖြစ်သွားတယ်မသိဘူးအာအဲ့ဒါပြိနေရောဘုရားဘုရားဘုရားဒီကောင်ကမသိဘူး။ဒီကမှမနှောက်ရှင်းနေရှိဘူး။ဒီကြားရုပ်ပါလား။အောင်းနိုင်ကနေရ။ဘာလဲတော့ဘုရား။နောက်ဘာကြောင်မသိဘူးမထင်နဲ့။မဖြစ်နေပြီ။ဖြစ်တာမရပါဘူး။ဖြစ်တာရောပါလား။အဲ့တော့ပြန်ကြည့်လို့ကွာ။အဲ့ဒါအကြီးတော့မသွားဘူး။အဲ့ဒါကြားလို့လည်းမကောင်းဘူး။ဘယ်လိုလုပ်မလဲ။လာလို့တော့လာလို့လာလို့အဲနိုင်လာတော့အလုပ်ကြီးတွေတော့ဟုတ်ပါဘူးဆက်လုပ်လို့မရဘူးအဲလိုမျိုးလာလို့လာလို့မရဘူးတော့လက်မလဲကြရတယ်ကွာမင်းကငါမသိသေးတဲ့ဟုတ်ဟုတ်လားအသေးကရန်ကြီးတစ်ပါးကျတော့သူနှစ်ပေါင်းသုံးဆယ်တိုင်တယ်မသိသေးတဲ့အလုပ်ကြီးရှိဘူးတဲ့ကိုယ်လာရောဆက်လာရောဆက်ဆိုတဲ့နေ့ကျတော့အဲ့ကလေးကလည်းမြေခမ်းမ်းပေးတော့သူကရှေ့ရခရမှာကိုဒီကြီးကအဲ့ဒါကကျတော့ခါရဆန့်ပြီးခံလိုက်တော့နောက်သူကျတော့သူပြန်ဆောက်ပြီးကျွေးရတာပေါ့ပါအာခင်ဗျာခဏတော့ဒါငါနှစ်ပေါင်းလုံးလေးရှိပြီကွာမသိတယ်လို့ပြောလို့မရှိတော့မနေ့ကရဏကိုတစ်ချက်လောက်ပါလားပြန်ပြီးတော့ကွာဒီမှန်ကြီးပြန်ကျွေးရတယ်ငါတို့ကတတိယကိုကျွေးလို့ပေါ့ကွာသူချေရတယ်ပေါ့ဘာရလဲ။ဘယ်နဲ့သေးသေးနဲ့ရှိသေးလား။ဘယ်တော့ကောင်းပါလဲ။ဘာလို့လဲ။ဒါဝိသုဒ္ဓဇာတကတွေကအခုရှိနေတာပဲ။ဘာသာတံခိုးညရှိလို့သူပြီးတာ။တံခိုးညမရှိ။ဒါကဝေကံတက်ကြတာမနော်။ဒါကဘာဖြစ်မှမသိဘူးကိုယနေ့ကသာဖြစ်ပါဘူး။သာသူ့ဖွေရကမနှုတ်တော့ပြေအောင်ပါလေရပါမှာမဟုတ်ဘူးလေရပါဘူးလေရနေအခါမှာဟောဒီတော့ဗာနဲ့အခါလေးရှိတယ်အမဒီနေ့ကနေတော့မင်းမေးကြည့်သမလားတရားဆိုရတယ်ဘာလို့များနေတော့ဘာကြတာဟာနောက်ပါသေးဆုံးဒီအလေရနေကြတာကြာရမှာမကြောက်တော့ပေါ့ဆိုဖြစ်တယ်မသိတော့ဘူးသူကဒီရက်ဆက်ကြောက်တာရောရအကြူပါပဲအလေဥပါပဲအဆုံးဥပါပဲမောင်းလေဟုတ်ဒါနဲ့အောင်ခံမလားအဲ့ဒါဒါကနဲ့ဒီလိုအမှုရဘူးရရအဲ့ကတော့မဟုတ်ဘူးခုတ်ဘူးလားဟုတ်မောင်းဖြစ်ဖြစ်ဒါနဲ့အဲ့ဒါဒီလိုရရအောင်ခံတော့ဟမ်ဘာသာဘာသာလေဒါပါပါလေဆိုရင်ကြော်ပြရပါကနောက်နေ့ကြောင်းပြောရတခါလေရောရောလဲဘာဖြစ်သွားတယ်မသိပါဘူးဘယ်နဲ့ဘယ်ဟာရဲ့ဆိုကြင်တာဒီပေါ်ရစီမသိဘူးဘာလို့မသိကြတာဒါဒီလောက်ခစိတ်ပြည့်တယ်လို့ခုနကမငါပြောလို့ကိုကောင်းအောင်ပြောတော့ပြောတော့ဝင်တယ်လို့ဟုတ်လားပြောတော့ကတော့ဒုက္ခပြောတာတော့မရှိဘူးဒါရောအခုတော့တော်မှဒီမသိဘူးရတော့ပါဒီမဝင်သေးပါဘူးဆက်ရတဲ့ဒါကတယောက်ပဲရှိပါလိမ့်မယ်နောက်မှလည်းလုံးကြီးပါအဲ့ဒီဗုဒ္ဓဘာသာကိုမမိလိုက်ဘူးဗုဒ္ဓဘာသာရက်တယ်ကိုမမိတော့မမိလိုက်မိလိုက်တယ်နောက်တော့လုံးကြီးကြတော့ခင်နိုင်တော့လို့ကနိုင်တယ်ခုကတော့ကြီးမမိအောင်ပန်းနေတယ်ဆိုတော့သူကလည်းရနေတယ်ပြီးဟုတ်တော့မမိနိုင်တော့ဘူးတဲ့ရိုက်ရမှာတော့ဒီခေတ်ကလည်းရိုက်ရမှာမမိအောင်မင်းညနေမှာအဲ့ဒါကမဟုတ်တော့ကြာနေတာဖြင့်နိုင်ပါရဲ့အခုတော့ပြုံဝင်လာတဲ့ရှင်ရောက်တော့ကိုယ်ပါလွန့်ပြေးတာပဲဒါဒီနေ့မထိုင်သေးဘူးဘာဖြစ်တယ်မသိဘူးဒီနေ့မထိုင်သေးဘူးတဲ့ကောဘာဖြစ်တယ်မသိဘူးဘာပြောလဲပြောတယ်ပြောတယ်ဘာဖြစ်တယ်ဘာတို့မသိဘူးဒီလေကိန်းကဒိတ်လိုက်ကြတယ်ကိုယ့်ကိုဘာဖြစ်လို့မှဘာဖြစ်မှမသိဘူးဟာငွေငွေလေးဆုံးမလေမလာမသိဘူးမတဲ့ရမတဲ့မမသိဘူးကလေးငယ်မွေးရတာသိရှိပြည့်ကြကောင်းတာပဲဘာဖြစ်တယ်ဘာစမမသိပဲကိုပြန်မှာကိုယ်ပဲခဲရတယ်ယူကလေးတွေက
ဒီပြုနေတော့ကြားမှာမသိဘူး။တင်ပါဘူး။ဟုတ်ချစ်တယ်။အမဒီပြုနေတယ်ကြားမှာသိပါလား။ဒီလေးလား။ဘယ်လိုဖြစ်ဓမ္မအရေးကြီးပြုနေတော့ကြားမှာမသိတာဟာလေ။မနှုတ်ဒီသစ္စာကောတမ်းဖို့ဖြစ်လာတာ။တင်ပါ။တင်ပါ။ဒုက္ခတွေဖြစ်ဖို့လေ။သမုဒိယကမှန်လားမသိတာပဲတူတူပြောတော့သိတာလည်းသွားလိုက်တာလေသမုဒိယမှန်တာဝန်လာတာကိုမသိရင်တွေ့သေးရဲ့မသိတော့ဘယ်တော့ဒုက္ခတွေပဲနေတယ်ဘုရားမှာမဟုတ်လားအဲ့ဒါသမုဒိယကြောင့်ခံလို့ရှိရင်ဒုက္ခတွေလာတယ်ဆိုတော့မနှုတ်လဲတက်နေတာကိုမှန်လားမှန်တာအဲ့တော့ပထမတရားမိဖို့ရသည်မင်းတို့ပထမတရားကိုထိုင်ထိုင်နဲ့မိဖို့ရကြတာဖြင့်ပထမကသူ့ဆောနဲ့သူ့စိတ်နဲ့သွားလို့မှန်ပါလေနောက်ကြရတဲ့ဒိဋ္ဌိကုကျုံးလာတဲ့ကမသိနေမသိနေမသိနေမမသိနေလို့ပြောလိုက်ပဲသိမလားပါလို့ပြောတာမမသိနေလို့ပြောတဲ့ဆိုရင်မသိနေမသိနေဖြစ်လာတော့မနာဘူးလားကဘယ်မှမလုပ်ကြအောင်လို့ဒီလိုကြီးမဆက်သေးပါတော့ခဏအတန်ပြီးပြီကဟုတ်ရှိတယ်ဘယ်လိုပြန်လာဒီဘက်လည်းလည်းအကျိုးရှိပြီဒီဟာကလည်းအကျိုးရှိပြီဒီလိုလည်းတော့အကျိုးရှိအောင်လုပ်ဆိုရတဲ့ကြံကတောင်းနေတဲ့ရှင်ရအောင်လုပ်မယ်ဆိုတော့ဒါအကျိုးရှိတာဟုတ်ပါလားအခုတော့မဟုတ်ဘူးဒီနေ့တော့ပြန်ဒေဓမ္မစရိယများဟိုကခတ်ပြီးနေလို့ပါအဲ့ဒီဓမ္မစရိယနဲ့တရားတွေဘုရားကြောက်အောင်ဘုန်းကြီးတော်ကိုလုံးအောင်လားကိုယ်ဒီကြီးဆိုတော့ဘုရားပြောင်းလိုက်တယ်ဒီတိုင်းဖလာမှာမဟုတ်သေးဟမ်ဟုတ်ပါဘူးဟုတ်ကြတယ်ဒီလိုကလာပါလေဘယ်လိုဒီနေ့ပါတော့လဲဘယ်ရနေဒီကလာမဲရပါလဲမကမ်းကြသေးတာလဲနင်တို့မသိပါဘူးခဏမသိရပါဘူးဒီတော့ဘယ်လိုဆိုတော့ပါအဲ့ဒါကိုမသိဘူးခါဟုတ်လားအဲ့ဒါဒုညာမြည်လိုက်တယ်နင်တို့မသိပါဘူးဒါလို့ဆိုတော့လဲလာမဟုတ်ဘူးကိုယ်ကောင်းဒီရှိနေပေါ့ကွာမင်းနေဒီကောင်လားဟုတ်လားခါတော့ဆိုတာလားကွာအဲ့ဒါအဲ့ဒါဒီကြီးလေးကြီးလေးကဒီကြီးလေးကြီးလေးတခြားလူတွေကဓမ္မတွေထားတာလို့ဆိုလို့ရှိရင်ညာဦးသူလို့ပြောဆိုလာလိုက်တာဘိက္ခာတာရောအောင်လို့မလို့လို့အင်းဘာမှလည်းတော့ပါဆရာကအနောက်စစ်တွေကများလို့လို့ဘိက္ခာလည်းသူပြည့်ပြည့်ပြင်အောင်လို့မလို့လို့ဒီလိုပါအတန်းကမလာရောမင်းရဲ့ဘယ်ကဒါအစ်ကြီးလေးတွေကတော့တာပေါ်သေးလို့တော့မင်းကတော့လာရဲဘယ်အစ်ကြီးလေးတွေအောင်လို့ဒီလားမခုံးဘူးလားအစ်ကြီးကတော့ကြောက်ဝင်ရတာလားအစ်ကြီးကိုခုံးနေတာကမင်းကတော့ဘာဖုံးလဲအယူကိုအယူကိုမရပါဘူးလားမရဘူးလေဆိုရင်ကမရဘူးပေါ့ကွာမသိဘူးလေကတော့ထုတ်ချလိုက်မယ်လို့သူခိုင်းထောက်ခိုင်းနေတော့ပါ့မလားသိတယ်ကွာအဲ့တည်းယူဖြစ်တာသိတယ်ကွာဒါကတရားသေးသေးပြီးပြီးနေလို့သမက်ကလေးကိုအလေးနဲ့ပြုတာကိုမလျှော့ရဘူးသိရှိရှိကြည့်ပြီးတော့အလေးပြုပါရုပ်ရှိလို့ဆိုလို့ရှိရင်လည်းပါကြည့်ရလို့တော့ကွာအကျိုးရှိမှခံလိုက်ခြင်းရတယ်ပြီးပါမယ်ဆိုတော့ဒီလိုဆိုလိုက်ရင်ဒီကတရားကမလို့ဘူးဒီကတရားကမဟာဘူးဟုတ်စေနော်လောကဘက်ကပြီးပါတယ်ဓမ္မဘက်ကပြီးပါတယ်အဲဒီလောကဓမ္မကပြီးပါတယ်ဓမ္မရင်းကဝင်လာလို့လို့မောင်ရင်းမှတ်ပါပြီးပါကျမ်းလားပြီးပါကဲဒီရင်တော့ကသာသာ